အားလုံးပဲမင်္ဂလာပါကျွန်တော်နာမည်ကတော့ Ryan ပဲဖြစ်ပါတယ်ကျွန်တော်ဒီမှာတော့ brother နဲ့ Steve ဘရော Ivan ကိုတူဆိုရမယ်ကျွန်တော်ရောက်တော့နောက်ထပ်တော့ကြာနေပြီဒါပေမဲ့ brother နဲ့တူတူပါလို့ရတာမလဲဆိုတာကြည့်လိုက်ကြမယ်ဒီမှာဒီ brother ရဲ့ SME future အတေးတယ်ပြီးအဲ့မဲ့ဒါလေးဝယ်လာတယ်မဆက်ခါဆိုဒါတွေကတော်တော်တန်းတယ်မြတိရှိနေဆိုလို့ရှိရင်ဗျာ9စားလေး10စားဖြစ်တော့နိုင်တယ်အဲ့တော့100 million နေပါဖြစ်တော့နိုင်တယ်နော် Ivan ကမှစားလို့ရှိတယ်ကို final elephant လို့ရစပေါ်မီဒါမဲ့ကျွန်တော်ပါဝင်လို့လေးဒီမှာကျတော့ကောင်းတဲ့ security ရရနေတာဆိုတော့ကျွန်တော် security လာမှလည်းပြပြောရလာမှဝယ်မယ်ပေါ့ကျွန်တော်ဟိုလိုဒီလိုလုံးနေပါမယ် Novo ရွက်ရလာပြီကျွန်တော် Novo ရထိုင်းနေတူလိုက်ပြီးတော့ပါစေထုတ်မယ်service plan လာပြီးတော့လိုက်လို့မရဘူးကျွန်တော် service plan လာ mutation နဲ့များနေပါစေဖုန်းနဲ့များရတယ်နဲ့အဲ့တော့ service plan လာပြပေါ်ပြီးကန်ကောင်းစီရောဗျာအဲ့ဒါ service plan လာပြီးကျွန်တော်နေလိုက်တော့မယ်ဒီမှာကျုပ်ရ new ရွက်လေ draw မှာဒီမှာတမင်လေးရကျွန်တော်ကြိုက်ရတဲ့မှာပါတယ်အဲဒီမှာဆိုလဲ Santa Claus ရဲ့ဆိုပါလေးဒီမှာပစ္စည်းတဲဖို့တဲ့ဟိုပစ္စည်းနေလိုက်ကွာဆမ်မီဟပ်ကော့ဖ်ဘာလေးစပူးမရဘူးလေဒါရှေ့တော့ပါစီလာမယ်ဘယ်မှာဟုတ်ဒီဘယ်တိုင်းရောလေဟိုဒီမှာကောလက်တက်တယ်ဟိုမှာတခုရိုက်နေတာဒီဘင်းသားလေးအပြောင်းကြီးအဲဒီမှာတခုရိုက်အားလေးနဲ့ဟိုကျွန်တော်ထင်တော့ဒီမှာဝယ်ရမယ်ထင်တယ်ဒီကနေမှလေဟိုကဘယ်ဒီကနေမှဆမ်မီလေးပြီးတော့ကျွန်တော်ရအောင်ရမှာကျွန်တော်ဆိုတာကန်ဒီက300ပြည့်ဆိုတော့ကျွန်တော်တို့ဝယ်လိုက်တော့မယ် Lucky Pro လေးဝယ်လိုက်တော့မယ် Lucky Pro လေးရတယ် Lucky Pro လေးကိုမီဒီရှင်းလေးရအောင်ခဏဆောင်းလိုက်ကန်ဒီလေးလိုက်ပြီးဆိုလိုက်ဒီ Lucky Pro လေးမီဒီရှင်းလေးရပြီဆိုကျွန်တော် Lucky Pro လေးကိုဝယ်လိုက်တော့မယ် Lucky Block နည်းတော့ဆောင်းလိုက်ပါမယ်ကွာမီဒီရှင်းလေးမြန်မြန်ရအောင်ကျွန်တော်ပြောချင်တာအဲ့လိုမျိုးတင်တာအဲ့လိုကောင်းလေးပေါ်ပြီးဆိုရှင်ကျွန်တော်နည်းတော့ဆောင်းမယ်ကျွန်တော်ဝယ်ရ sponsor တခုတည်းမှာ Samia sponsor ရအများကြီးအားကိုလုံးဝယ်လိုက်မယ်ကျွန်တော်ပြောချင်တာအဲဒီမှာ Lucky Block လေး sponsor ဆိုတော့ခင်ဗျားတို့ကနောက်ဆုံးရောက်မှဝယ်ပေးပါလို့ဆိုရအဲ့မှာ mutation တွေများကြိုက် mutation တွေများကြီးပတ်သက်တွေအများကြီးတည်မလားအဲ့တော့ Lucky Block လေးကိုဝယ်လိုက်အောင်Lucky Block လေးဝယ်ပြီးဆိုရှင်ကျွန်တော်တို့တန်းဖောက်တက်တဲ့ကြီးကြီးဘာလို့ဆိုကြတော့နောက်လည်းကျွန်တော်တို့အခုအိမ်မှာတင်ပြီးတာကိုကျူးစိတ်လို့ပါလို့ရလို့ရှိတာကို Lucky Block တွေကတက်ကောင်ဆမ်မြအများကြီးစပူးမြအဲ့ကျလို့ရှိရင်ကျွန်တော် Lucky Block တွေကမနေရမဆိုင်ဘူးတော့ကျွန်တော်လွတ်တိုင်းများတယ်ဒါကြောင့်မလို့ကိုလိုရောင်းနေရောင်းဝယ်ဖောက်ပြီးတော့မကောင်းတဲ့ဟာတွေကိုရောင်းနေဒီကောင်ဆိုကောင်းတယ်10 million per second အဲ့တော့ကောင်းတယ်အဲ့ဒီရောအဲ့တော့ကောင်းတဲ့ထဲမှာပါအဲ့တော့အကောင်လေး channel မျိုးကျင်းနေတာကိုရောင်းလိုက်တော့ကိုရနဲ့ဝယ်ရတယ် Lucky Block ဟိုလေးဘယ်လိုယူလဲဟဲ့3800ပဲကျွန်တော် sport ပေးမှာ9000မှာဘယ်လိုအများကြီးကိုတော့ကျွန်တော်တူရရတယ်ကျွန်တော်ထင်တော့တူတော့ဟိုဘိုးဘက်နဲ့ဝယ်ရရှိမှာဘာလို့ဆိုဆမ်မီလောက်ကြီးအများကြီးမှမဆိုဘူးကျွန်တော်ကလို့ဆိုတာဒီလိုကြီး sport အဲ့တော့ဝယ်ကောင်းမှာမသိဘူးဟောပတ်စကြတူလို့2.1 million နဲ့တော့ကျွန်တော်ဝယ်ပြီးရောက်ထားရမယ်ကျွန်တော်ဒီကြီးရရတဲ့ကောင်းကြီးဘုံလို့လေ brother ပြင်ပြီးတော့ giveaway ပြီးတော့မယ် giveaway လုပ်ကကျွန်တော်ရှိမှာဟို subscribe ပေးတာလေးလိုက်မှပြီးတော့ comment မှာ brother ကြိုက်တဲ့နာမည်ကြီးရကျွန်တော် comment ပိတ်ကနေကျွန်တော်နောက်တစ်ခါမှ giveaway ပေးမယ်အဲ့မှာ brother ကောင်းပါစေလို့ကျွန်တော်ဆုတောင်းပေးလိုက်တယ်ဆမ်မီကလန်ဒုံနဲ့50ဆိုပေမဲ့ကျွန်တော်တို့ Lucky Block တွေပေးတာပိုကောင်းမယ်လို့ကျွန်တော်ကထင်တယ်ဘာလို့လဲဆိုတော့ Lucky Block တွေကနေပြီးကောင်းတာတွေပေါက်တာနေလေအဲ့ကနေပြီးတော့100 million 200 million အဲ့လိုကောင်းတာတွေကျန်းစာကြီးအနေနဲ့အခု 50ကြီးကတော်တော်ဆိုးနေကျွန်တော်တို့အနည်းဆုံးအများဆုံးရ Lucky Brave Rock serious ဆိုလဲလက်ဖက်ကစားအဲ့ဒါပဲ brother တို့လည်းတင်ရပဲဆမ်မီကကျွန်တော်တို့ Lucky Block sport ပေးအဲ့တော့ကျွန်တော်ဒီလမ်းထိုင်းဆောင်ပြီးတော့ mutation လေးဖိုင်လိုက်မယ်အဲ့တော့ကျွန်တော်တို့ပေါက်တဲ့ကောင်တွေကပတ်ဆက်တွေပို့ပြီးရတာပေါ့ကျွန်တော်တို့အဲ့ရနေပြီးစစ်စစ်ဘာလို့ကောင်းနိုင်ပေါ့လို့ကျွန်တော်မျိုးလေးနားပဲဗျာအမေမဖြစ်နိုင်ပါဘူးအားတို့ကျွန်တော်ကန်ရနေကြည့်မှတင်နေပြီဗျာကျွန်တော် Lucky Block တွေဝယ်ပြီးတော့ဆိုကြတော့သူကတော့ခေါ်လဲရကောင်းနိုင်ပေါ့နော်ထားမယ်ကောင်းနိုင်ပေါ့လည်းရောက်မယ်အားပဲပေါ့ဗျာကိုရဆိုတော့ဒါလေးဖောက်လို့ရှိကျွန်တော်ကိုရပြပါပြဝင်လိုက်တယ်ဒီနေ့တော့ကိုရကဒီမှာလေးတော့တော့ကြာခမရလဲအမထဘစ်စတန်ဆရာကျွန်တော်လေးကိုထည့်ပြီးဆိုတော့အဲ့လေးလိုလေးဝင်လိုက်ကြမယ်တို့ဒီနေ့အဲ့ဒီမှာကြည့်ပြီးတော့ဒီနေ့အဲ့ဒီLucky Festival ကိုတော့ထည့်နေပါလို့လဲဆိုတော့ဆမ်မီက Lucky Block နဲ့အဲ့ဒီ brain ကိုနဲ့ချပြီးထည့်ပြီးအဲ့ဒီမှာပဲဒီ brain ကအဲ့ဒီမှာ background musician ကိုပေါ်တက်သွားအဲ့ဒီမှာနောက်ကလာရတဲ့တစ်ဆက်တည်းကွက်ကြားတဲ့အချိန်မှာအဲ့လိုမျိုးတိုက်သွားအားကြောင့်ဒီလိုဖြစ်ပြီးကျွန်တော်တို့ဘာကြီးကြမှားပြီးဝင်နေတာ
ဆမ်မီကကျွန်တော်တို့နောက်တဲ့လက်ကီးတော့ထည့်ပြီးစမုံလေးကျွန်တော်တို့တူပေးလိုက်ကြမယ်အချိန်မရှိရတယ်ကျွန်တော်မူလေးရလည်းဖန်လို့မရအောင်ညံဆက်လို့ပါလို့ရှိရင်မူလေးရှိဖက်လည်းလို့ဒီမှာမှရမှာမူလေးရှိရနည်းနည်းလေးပဲဆမ်မီစပန်တဲ့အချိန်မှာဝယ်ရမှာမူလေးရှိနေရတာအဲ့တော့ကျွန်တော်စမုံလေးလက်ကီးလေးကိုဝယ်လိုက်ကြမယ်နားစီနေတော့အတန်းနဲ့ဝင်နေအောင်ဗျာကျွန်တော်နော်ဘောကြီးပြန်လာပြီဆိုတော့ကျွန်တော်နော်ဘောရထိုင်းနဲ့တက်ပြီးတော့ပါဆယ်ပုံလေးလိုက်ကောက်ကြမယ်။ကောင်းတာလေးရမယ်လို့ထင်တာပဲကျွန်တော်ဒါလေးကိုအမြန်လေးနဲ့ကြည့်လိုက်မယ်။အမြန်လေးနဲ့လုပ်လိုက်မယ်ဗျာ။ဒီကြည့်ကြအောင်။ဒါကျွန်တော်အကျိုးရတာပေါ့ဗျာကျွန်တော်မကောင်းဘူးဆိုတော့ဒီအဲ့မှာကျွန်တော်အားလည်းချက်တွေအများကြီးရှိဆိုတော့ဒီရဲ့အဲ့ဒါဆိုကျွန်တော်အားလည်းချက်တွေဘာလို့ဝေးဘက်ထောက်ဝင်ခြင်းဝေးဘက်ချင်းကျွန်တော်ကူညီပေးပါဗျာကျွန်တော်ကူညီတော့ရပါကျွန်တော်ကူညီပေးကျွန်တော်လိုအပ်ချက်ကလေးရှိလဲဘာလို့ပြောခဲ့ကြအောင်နော်ကျွန်တော်နောက်ဘရွက်လည်းပြောရဆိုရထားနေပြကျွန်တော်လည်းတော့ဝေးမကျဆမ်မီစပန်ပေးပါကျွန်တော်လက်ကီးလို့များတယ်ကျွန်တော်လွတ်တာအများကြီးရယ်ဒီကျွန်တော်မကောင်းတာလေးလေးအောင်တယ်လက်ကီးလို့ကျွန်တော်လည်းဖောက်ပြီးတော့ဒီမှာ golf air လေးတော့ပြီးတော့ကိုယ်အပြေတော့ပြီးဝင်လိုက်တာမှာကောင်းရင်မြောင်းလိုက်ပြန်မယ်ဆိုတော့ကျွန်တော်ဂျော်ဆောင်းစပေါ်ဂျော်ဆောင်းလေးလည်းပဲနောက်ပေါ်ကြီးပဲမှာရခဲ့တယ်ဒီလို Christmas box လေးကို Christmas box လေးလည်းဖောက်ပဲလိုက်ပေါ်ကြမယ်လားတွားကြမယ်ကျွန်တော် Christmas box ကနောက်ပေါ်ကြီးပဲအဲ့လိုကြီးကောင်းတာလည်းမရအောင်နော်ဘာလို့မြင်လဲကောင်းတာလေးရအောင်အဲ့ဒါခုနက coffee လေးနဲ့ငါးကပြီးရမှာlast jolly grand နဲ့ပေါ့ကျွန်တော်ပြန်နေပြတာကျွန်တော်ရတိလို့လည်းဈေးဝိုင်းဖိုင်ရမယ်လို့ဆိုကြတယ်ကျွန်တော်ပေါက်နေမှာပေါ့ကျွန်တော်ဆမ်မီလည်း keyboard လေးစပုံမယ်လို့ကျွန်တော်ဝယ်တာဦးလေးလေးစပုံမယ်လေးကျွန်တော်ဝယ်လိုက်မယ်ခိုင်းပြcoffee လေးစပုံမယ်ကျွန်တော်coffee လေးဝယ်ရမယ်လက်ကြီးတော့လွယ်ပြီးခက်ပြေးနေတာကျွန်တော်တွားရောက်လာတယ်ကိုနားထဲမှာကျွန်တော်နော်ဘောကြီးပဲရခဲ့တဲ့ပေါက်တယ်ပဲရွှေပေါက်တွေရတယ်မကောင်းတဲ့ဟာတွေပဲကျွန်တော်ပြည့်နေတာအဲ့ဒါလေးကိုကျွန်တော်တွားရအောင်မယ်ခဏရတဲ့ lucky block လေးလက်ပေါ့ကြည့်ရမကောင်းတာကြီးပဲဆိုတော့ကောင်းပါဗျာကျေးဇူးဆောင်စစ်စစ်ရထားတယ်မယ် break ကိုခေါ်လေးရရတယ်ကျွန်တော်ဒီနောက်တစ်ခါထပ်ပြောပြပါမယ်ကျွန်တော်ဒီ email မှာရတဲ့ကောင်းတဲ့အကုန်လုံးကျွန်တော် giveaway ပြန်ပြီးတော့မှာပါခင်ဗျာကျွန်တော် giveaway ပေးဖို့လုပ်ရမယ့်ချက်ကနေချက်ပဲရှိပါတယ်ပထမချက်ကတော့ကျွန်တော် channel ကို subscribe လုပ်ရမယ်ဒီရက်ချက်ကတော့ comment မှာ brand ကိုကြိုက်တဲ့နာမည်လေးကိုကြိုက်တဲ့စာကြောင်းရေးခဲ့ဗျာနောက်တစ်ပတ်စနေမှာ comment ပေးကလေးနဲ့လှည့်ပေးပါမယ်နော်ကျွန်တော်နေရာမလို့လို့ lucky block လေးဖောက်ပြီးတော့နေရာလောက်အောင်တွားပြီးရောင်းလိုက်အောင်မယ်ကျုပ်များ mutation တွေအများကြီးနေ lucky block မကောင်းခိုင်ကြီးပဲပေါက်နေကျွန်တော်ဆိုရင်တော့မောင်းက win-rock မှာကြည့်အောင် mutation 3လူဒါပေမဲ့ဘာဇာနေမှမလို့တော့ကောင်းမလို့ကောင်းတာလေးပေါ့လို့တုံးမှရအောင်နော်အခုကျွန်တော်တို့နောက်ထပ် lucky block လေး sport ပေးပြီးfestival lucky block လေးပေါ့လာပါမယ်ပြီးတော့ဆက်စားကောင်းကောင်းရတယ်ဘာလို့တော်ရင်တော့ဆိုချင်တော့ကောင်းတဲ့ကောင်းရရဲ့ stay ပေးတော့မှကိုကဆိုတော့ဒီမှာဆောင်းမှာဆိုကောင်းတာရတိတ်ပြောင်းမရဘူးဥပမာလည်းပုံပြန်နေခံဆောင်းနေရတိတ်ပြောင်းမရဘူးဘာလို့ကောင်းတာလေးကြည့်လို့ရှင် event တိုင်းရကြတော့ကျွန်တော်စနေနေ့ကအမြဲ2နာရီခွဲည2နာရီခွဲတနင်္ဂနွေနေ့မနက်2နာရီခွဲအားလည်းပြောကြတော့အဲ့ဒါကကျွန်တော်တုတ်ခါမဖြစ်နိုင်ဘူးကြည့်ရနောက်တဲ့တုတ်ဖို့ဖြစ်နိုင်ဆုံးကတော့ကျွန်တော်တို့အင်္ဂါနေ့မဟုတ်ပုတ်တုံးနေ့မနက်9နာရီခွဲလာအဲ့ဒါကြောင့်တာကိုဂျူးတဲ့မှာတာကိုလည်း Google response ပြီးရဲ့အဲ့ဒါအဲ့ဒီဘက်နေပြလို့ရှိရင်ဘာကောင်းနိုင်ကျွန်တော်လည်းကောင်းနိုင်ရနိုင်တယ်ပေါ့ဗျာကံကောင်းတော့ရနိုင်တယ်ဘရာတို့ရဲ့ကျွန်တော် lucky floor တွေပဲပြောရရင်ကျွန်တော်တို့ lucky floor တွေတော့ပေါင်းမချင်ရပြီကျွန်တော် lucky floor တွေကျိုးခေါ်ကြမယ် let's go ဟောင်းနာပေါက်ဝင်လို့ကျွန်တော်ထင်တာပဲကျွန်တော်အမြန်လုပ်ထားတယ်ဆိုတော့အချိန်ကုန်တာတက်တောင်းလို့ပေါ့အိုးမိုင်း1.5 billion တော့ဘာတော့ကြွကြဲကြိုက်တယ်ဗျာကျွန်တော်တော့ကြိုက်တယ်ဗျာဘရာတို့ပဲဆိုတာကျွန်တော်ပြောခဲ့တယ်ဗျာဘရာတို့1.5 billion 10 million နဲ့နှစ်ခေါက်တော့လောက်ပါမယ်1.5 billion လောက်ကောမယ်ပါမယ်70.5 million per second ထိုးတယ်ဒါတော့အဲ့ဒါကိုဝေးရမှာတော့ကျွန်တော် brother ကိုအရင်ချစ်လို့ဝေးပေးရအောင်ပါဒါတော့လည်းပြန်လာရင်ကျွန်တော်အောင်လို့ကျွန်တော်ဒီ YouTube ပေါ်လေးကို follow လေးလုပ်ပေးပြီးတော့ကျွန်တော်တောင်းဆိုပါတယ်နောက်လည်း video တင်ပေးပါမယ်ခင်ဗျအားလုံးပဲ bye bye နောက် video မှာပြန်တွေ့ကြမယ်နော်